စစ်ကောင်စီစစ်တပ်အနေနဲ့ဒီရှမ်းရောက်ဒေသမှာဆိုလို့ရှိရင်ဗျူဟာအဆင့်ကိုလက်လွတ်ဆုံးရှုံးလိုက်ရတာရှိပါတယ်အဲ့တော့ဒီဗျူဟာအဆင့်လက်လွတ်ဆုံးရှုံးလိုက်ရတာဟာတမအဆင့်လက်လွတ်ဆုံးရှုံးရဖို့အတွက်နီးကပ်လာတယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဆိုတော့ဒီရပ်ပေါင်းပေါ့နော်ဒီရတ္တဘက်နှစ်ပတ်မပြည့်ခင်အတွင်းမှာကိုဗျူဟာအဆင့်နေရာတွေဆုံးရှုံးလိုက်ရတယ်စကံပေါ်တရားကျော်ဤပါလေသူတို့ဒါဆုတ်ခွာတာတွေလက်လွတ်လိုက်ရတာအများကြီးရှိတယ်ဆိုတော့ဒါဘာကိုပြနေလဲဆိုလို့ရှိရင်သူတို့အနေနဲ့ဒီ area တွေပေါ့ဆက်ပြီးတော့မှထိန်းချုပ်နိုင်စွာမရှိတော့ဘူးဆိုတာကိုပြသနေပါတယ်အလားတူပဲဒီလာရှိုးနာမှာကတ်နေတဲ့နော်ကျွန်တော်တို့တခြား data တွေမှာလေသူတို့ဟာဒီယာယီလောက်ပဲသူတို့တောက်ခံနိုင်ဖို့ရှိပါတယ်ဘာဖြစ်လို့လဲဆိုတော့လူတို့ရဲ့ထောက်ခံမှုမရှိဘူးနောက်တစ်ခါဒီတပ်ဖွဲ့အင်အားကလည်းအရန်ကိုအနေနေတယ်စခန်းတစ်ခုမှာအယောက်20 30အများဆုံးရှိမှ60 80လောက်ပဲရှိတဲ့နေရာတွေဖြစ်တဲ့အတွက်အဲ့ဒီနေရာတွေဟာလည်းအချိန်တစ်ခုရောက်တဲ့အခါမှာသူတို့အခုဒီလက်လွတ်ဆုံးရှုံးလိုက်ရတဲ့စခန်းပေါင်းရာကျော်လိုပဲထပ်ပြီးတော့လက်လွတ်ဆုံးရှုံးရဖို့ရှိပါတယ်ဆိုတော့ဒီရှမ်းရောက်ဒေတာတင်မကောက်ဘူးเนาะကျွန်တော်တို့တခြားသောဒေတာတွေမှာလည်းသူတို့ရဲ့လက်လွတ်လိုက်ရတဲ့အခြေအနေတွေကပုံပုံပြီးတော့များလာပါတယ်ဘာကြောင့်လဲဆိုတော့ဒီတော်လိုင်းဘက်မှာကကြတော့ပြည်သူလူထုထောက်ခံမှုအပြည့်ရှိရဲ့ဒါတော်လိုင်းတပ်ဖွဲ့ဝင်တွေဟာစုစုစည်းစည်းနေပေါ့နော်တေချာတွန်းလန့်နိုင်တဲ့အခြေအနေဖြစ်ပါတယ်ဆိုတော့အခုဆိုလို့ရှိရင်ဒီသူတို့ဘက်ကနေပြီးတော့ဆုတ်ခွာတာတွေနောက်ဒီစခန်းဆုတ်ခွာတာတွေပေါ့နော်စခန်းဆုတ်ခွာတာဖြစ်တယ်နောက်တစ်ခါဒီတချို့ဆိုလို့ရှိလို့ရှိရင်ဒီအစုလိုက်အပြုံလိုက်ကိုလက်နက်ချအညံ့ခံတာတွေဒါစစ်သားတွေမှလည်းရှိရဲ့ရဲတွေမှလည်းပို့ပို့ပြီးတော့မှများလာပါတယ်ဆိုတော့ဒီအချိန်လေးကဘာလို့ပြနေတယ်လဲဘာလို့အသေးချာမိမောင်းထိုးပြနေတယ်လဲဆိုလို့ရှိရင်စစ်ကောင်စီစစ်တပ်ဟာပြိုလဲနေပြီရိုက်လဲနေပြီဆိုတော့မိမောင်းထိုးပြနေပါဒါကြောင့်မလို့ဒီစစ်တပ်ထဲမှာရှိနေတဲ့အရာရှိစစ်သည်တွေအနေနဲ့လည်းဒီလိုမျိုးဟလာပြိုလဲပြီးတော့မှဟလာတိုင်းပြည်ဆုပ်ပြတ်တတ်တဲ့အချိန်ကြီးမှအငြင်းခံလိုက်မဲ့အစားလက်ရှိတွားနေတဲ့စစ်တပ်ရဲ့လမ်းကြောင်းဟာမမှန်မကန်လမ်းကြောင်းဖြစ်တဲ့အတွက်စစ်တပ်ရဲ့ဒီအမိတ်ကိုမနာခံဘဲနဲ့စစ်တပ်နဲ့မပူးပေါင်းဘဲနဲ့ကိုယ့်ဘာသာကိုစစ်တပ်ကိုဆုတ်ခွာလိုက်တာမျိုးဟာမိသားစုအတွက်ကောကိုယ်တကူရဲ့အတွက်ကောပို့ပြီးတော့မှဂုဏ်သိက္ခာရှိရလို့ရဖြစ်ပါတယ်ဆိုတော့ဒါကြောင့်မကျွန်တော်အနေနဲ့ကတော့ဒီလက်ရှိပေါ့နော်ပြည်သူကာကွယ်တပ်ဖွဲ့ဝင်တွေရဲ့အင်အားဆက်ဆောင်နိုင်ရင်ဟာတဖြည်းဖြည်းပို့တိုးလာဖို့ပဲရှိခဲ့တဲ့အတွက်စစ်ကောင်စီဟာအနေနဲ့အမြန်ကိုပြိုလဲလာမှာဖြစ်ပါတယ်ဒီလိုပြိုလဲလာမဲ့အခြေအနေမှာဟလာကိုယ့်ရဲ့အသက်ကိုမတရားဟလာเนาะကျွန်တော်တို့ဟလာဒီမင်းအောင်လိုက်လို့စစ်ပုတ်ချုပ်တွေအတွက်ပေးမဲ့အစားကိုယ့်ရဲ့မိသားစုကိုစောင့်ရှောက်တဲ့အနေနဲ့ဟလာကိုယ့်မိသားစုအသက်ကိုတန်မိုးထားတဲ့အနေနဲ့လက်ရှိဒီလိုမျိုးရှုံးလူစဲစဲအခြေအနေမှာပဲကိုယ်လက်ရှိတော်ဝင်ထမ်းဆောင်နေတဲ့တက်တေကနေပြီးတော့ဆုတ်ခွာပြီးတော့ပြည်သူနဲ့ပူးပေါင်းဖို့လေကျွန်တော်အနေနဲ့တိုက်တွန်းလိုပါတယ်ခင်ဗျာကျေးဇူးပါ